ပါတယ်။ဒီဇိုင်နာဇင်ပါအေးတီထွေဖန်တီးထုတ်လုပ်ထားပါတယ်ရှင်။ဒဝဲတွင်ပါတီဖာမမိုးခေါ်လေးရှိတဲ့ဒဝဲရိုးရဓလေတစ်ခုကိုဖော်ညွှန်ပြီးထုတ်လုပ်ထားပါတယ်။ဒဝဲမြို့မှာရှေးအခါကမိုးခေါ်ပြီးစိုက်ပျိုးရေးအခက်အခဲရှိတဲ့အခါမှာပါတီဖာမမိုးခေါ်ပွဲကိုကျင်းပလေးရှိပါတယ်။ပါတီဖာမမိုးခေါ်ပွဲကျင်းပရာတွင်ထီအောက်ထုံမဆောင်ရဘူးလို့အယူရှိခဲ့ပေမဲ့အခုထီးနဲ့တွက်ဖက်ထားခြင်းကတော့တစ်ချိန်ကဒဝဲတွင်မိုးခေါင်၍လွန်ဆွဲတော်လဲမိုးမရွာသောကြောင့်ပါတီဖာမကပြီးမိုးခေါ်မှသာမိုးရွာချလာပါတယ်နေပူပူသည်မိုးရွာချလာတဲ့အတွက်ဒဝဲအယူဆတလေးကိုယုံကြည်လက်ခံမှုမရှိသောနိုင်ငံသားသားများကပါမိုးရေများဆုံရွှဲပြီးတအံ့တဟောဖြစ်ကြောင်းကိုမှတ်တမ်းတစ်ချို့ရှိခဲ့မူပါတယ်။နှင်းစီအနီနဲ့အဝါကိုအသုံးပြုအလှဆင်ထားခြင်းကတော့ဒဝဲသူလာပြောပြများ၏မဟုတ်မခံရဲရဲတဲ့လက်တိနဲ့အမျိုးပါပါကိုချစ်မြတ်လို့တဲ့စိတ်ထားတွေကိုထပ်ဆင့်ဖော်ညွှန်းလိုတဲ့အပြင်ခေဆက်ဆက်ကမြတ်တို့တန်ဖိုးထားပန်းစင်လေးရှိတဲ့နှင်းစီမန်းအနီနဲ့အဝါကိုထဲသွင်းအလှဆင်ထားပါတယ်ရှင်ဒီဇိုင်နာစီမအေးရဝတ်စုံကိုဝတ်ဆင်ပြသနေတဲ့ညီမငယ်လေးကတော့မင်းဆူနီဗတ်တဝဲ2018မှာခါနံပါတ်6ညီမငယ်လေးအိတ်စင်ဘိုဖြစ်ပါတယ်ရှင်